မင်္ဂလာပါလို့အားလုံးပဲလိုက်မလို့လားဆိုလိုက်နေတယ်အကြောင်းဆရာနဲ့တော်စင်နဲ့ဟမ်အချက်ထိတွေကြီးပဲဟိုကြမ်းတစ်ချက်တိကိုဟိုကကျောင်းဆရာရဲ့ကဲကဲဒီဘက်ပွာကြီးတော်စင်နော်အဲလိုင်းမကောင်းဘူးလာလာကိုကြီးလည်းလာပါတော့ဘာလို့ကြည့်လဲ။အဲ့ဒါကဘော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 ။ဒီဘက်တော်တရားညာတို့နှစ်ဖက်ရိုးထိုးပါနှစ်ဖက်လုံးတစ်ချက်ထိပြီပဲနော်လက်អော်ပါဝမ်းလပါဝမ်းတော့ပါလားအဲအစီမရှိဘူးဗျာနော်လက်ဝမ်းပါဟုတ်တယ်ကျွန်တော်အစီမလာဘူးနော်ဒီနေ့အလုပ်ကိစ္စလေးရှိလို့နော်ဝမ်းလပါဟုတ်တယ်ကိုရဲကြီးဒီမှာအမကိုဟားဟားနဲ့ဥပြောင်းနဲ့ပွဲဆက်တာအခုချိန်ကြီးမပြီးဘူးနောက်ပွဲတာဖြစ်သွားတာသူတို့ပွဲဆက်လို့မပြီးသေးဘူးဟာဖြစ်တယ်တော့ဟဲ့မင်းပြောလားမင်းရဲတင်းပြောအမဘက်ကနေလိုက်ဥပြောင်းမခတ်ရဲလို့မင်းပြောမဟုတ်လေဥပြောင်းမခတ်ရဲလို့ပြောလိုက်ဟုတ်တယ်တော့ကျွန်တော်ဆရာကိုမင်းတယောက်ပဲရှိတာဟဲ့ဟဲ့လာလာကိုယ်တိုင်ပြောပြီလားလာလာဒီလားအေးခြေတတ်တယ်လားဒီလားဒီလားခြေလားမင်းကငါနဲ့ခြေလားဥပြောင်းကျွန်တော်နဲ့ခရဲလားမခရဲဘူးအေးဟုတ်ပြီခြေတတ်တယ်ခြေတတ်တယ်ရပြီခြေတတ်တယ်တူအဲ့လိုပြောတာနားတော့ရှင်ကဘာပြောနေရလဲကိုမင်းမလာဘူးကြကိုမင်းလောက်ကစားလေးရှိလို့ပါအေးဒူးလက်ပါဗျနော်ရှူပြီဝဲဖြီးပြီအဲ့တော့မပြောရဲ့တရားဝါပြီလို့ဟာမလာဘူးလားဆိုလာတယ်လေကောနော်3လက်ပါ7391 7391အားလုံးမင်္ဂလာပါဗျာဦးကြီးခေါင်းနဲ့လေးဒါပြောတာလေနေရပါလား3000ကြီးရယ်အော်တိုဖိုကပ်ဝင်နေတယ်အမ်တွန်တက်ဟုတ်တယ်ကိုမင်းမလာတော့ပွဲတိတ်မရှိဘူးနော်။2ယောက်ဖက်က3000ရှိတယ်။2ယောက်ကဟေလိုကတော့ဟုတ်လိုက်3လက်ပါ။3လက်ပါ။ဟောကြာစုဝိဒ်ဟောကြာနေရနော်ကက်ဘလူးတူတာပါနော်။ဟိုဘက်ကငပိုင်ရဲထက်အောင်ပါ။ရှုံးလာတဲ့ပွဲကြီးနော်။ကလ
မတက်တယ်1 3ပါ1 3ပါလာပြောခုမှနေလေးနဲ့ပူလာပဲနော်မတက်တယ်2 3ပါ2 3ပါနေယူမလား2 3ယူမလား2 3ရောအဲ့လိုဖြစ်ပြီ2 3ပါအမ်ဘေးကြီးထွက်တယ်ဗျနော်လေဖြစ်ပြီနော်ဟဲ့လိုက်ပါโอเคပါလာရောရာမရော no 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 ရာတော့ရာတော့3 over ဟုတ်တယ်ကြည့်ရ level ပဲဗျာနော်ကြိုက်တဲ့ဘက်ယူလို့ရတယ်3 off ပါဗျာစားပစ်ချိန်ပါ3 off တော်တင်ကလေးလေးကစနေနေ့ဗျာနော်တောက်ကြစနေတနေ့နေ့300တောင်ပွဲနေရှိတယ်ခုလာမဲ့စနေပါလို့နော်တော်စင်ကလေးလေးကဟင်အမှုမှာ900 900ပေးလိုက်3 over 3 over ဗျမတူစာပင်ချိန်ပါ3 over ကြရတယ်ကြည့်ရအောင်ဝေးတော့ဒီကိုရေးခင်ဗျာမတ်တူက3 over ဟုတ်ကဲ့ပါနော်မပြန်ဆက်လို့ရပါတယ်အမှတ်တက်တယ်4 3ပါဗျဟုတ်ပါတယ်တစ်ချက်ထိပါဗျနော်နှစ်ဖက်လုံးကျွန်တော်ရေးထားတယ်ကက်ပရှင်မှာ3 4စားပစ်ချိန်မှာဒီညဘောဝဲတင်းလောက်ယူပြပါလားအကိုကျွန်တော်ဘောလုံးဝဲကြတာမသိဘူးကျွန်တော်ဘောလုံးတင်းရ17ယောက်ကန်တာမသိဘူးဟုတ်တယ်တူတက်နေကောင်းပါပါဘီ4 3ပါစားပစ်ချိန်3 4ပါစပွဲရှိအောင်လားရှိမှာပါဗျ 4-3 ပါဝေးတယ်မတ်တက်တယ်5 3ပါဗျာယာယူလာမယ်စားလို့မဟုတ်ဒါလို့ရလားဆိုရတယ်เนาะမင်းပြန်ဖုန်းဆက်လိုက်ကပလူတူတငပိုင်ရဲထဲအောင်မှာမကြေဝဲတွေเนาะအဲ့ပွဲတွေကမျိုးထက်အောင်ရစားဖက်လို့မရအောင်ကြီးလေเนาะလမ်းကြောင်လာမြည်းစားတဲ့ဘာလို့လေမသိဘူးတဲ့ရည်မတက်တယ်4 5ပါ4 5ပါဗျာမတူပါဗျာနော်5 over 5 over 5 over မတူပါ5 over
ยังเนาะเข้าเดี๋ยวแบบยี่อ่ะคุณเราไม่เข้าดอกเนาะไปออสาบิชัยมาไปเมียงาไปเลยเนาะC5 ပါ ရာယူရမယ် C5 ပါ play 7 5ပါမတက်တယ် 7 5ပါဗျ play 7 5ပါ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 မမေမင်္ဂလာပါဗျ။ 857 အတူတူပြတ်ကိုရောင်းပါတယ်။ဟုတ်ရှင်ကောင်း600တယ်။တော့ကျွန်တော်ပေးကုန်ရတယ်။အာ။ဘာလို့ပါရှိသေးပါလဲ။ 7 5ပါ။ 7 5ပါ။ရာယူမယ်။အဲဟုတ်တယ်ဗျာချက်ပေါက်ကနော်။သူ့မိနိုင်ရှိလို့ပါလို့နော်။အဲစာပါ78ပေးမလားလေ။စာပါရေ။ဟုတ်တယ်။စာပါ78ပေးမလားလေ။ခဏရဘယ်နှပွဲရှိပြီလဲနှစ်ပွဲသုံးပွဲလောက်ရှိမှတင်တယ်နော်ပထမပွဲကြီးလည်းခတ်တာကပလူတို့ဘာကြီးတို့တူတာတွေခတ်တာပဲသူတို့အချင်းချင်းနေဟုတ်အာနောင်လေးကိုနောင်လေးမို့နေကောင်းပါလေဗျပျောက်နေနော်လှုပ်တဲ့ရှုပ်နေတယ်ရန်တောက်ကြစနေတူးနေပွဲတွေကောင်းတယ်ကိုနောင်လေးမို့ရေနော်ไฟ7มาไฟ7มาอ่ะๆ7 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 7
7 5 ပါ ငိုရတာဘွက်တွေနဲထားအောက်ပိုက်အောက်ကနည်းနည်းချော်နေတဲ့ရနော်7吗哦好给吧贵加买一股菜吧姑娘雷蒙呢7吧7吧这张古地下的标榜你5 7มา5 7มาอ้าวจนคุณน่ะมายောက်ด่ากวยเล่อ้าวดีเว้ยหมี่ไล่ด่ามิงลาบาโอเคบา7 5บาจีนเน่บาเลยเนาะดีเว้ยเนี่ย7 5บาเดี๋ยวอยู่ด้านเน่เล่ชงน่ะเมียတော့ไล่ล้วนเลยเลยเอาจะใส่เลยตอนนี้เฮ้ยอ่ะเบกไล่ยောက်ว่ะเลยเบกไล่ไม่มายောက်หรอกเนาะ7 5บาตัวเปียมาเตี่ยวแท้ตัวของคู่ขัดเลยเอ้ยแล้วก็เม้มหมองมายောက်เลยวิเชนเลยวิเชนซาเบก้าวมาเลยไอ้ไฟบาเปียไอ้ไฟล่ะเม้มหมองก็ยောက်เลยก้าวมาโอเคนี่เจ๊ด้วยก็တော့เอาซาเบมาตัดเลย95บาเปียได้เลยยายอยู่เลยไข่กันเลยดูเนี่ยเอาอีกกูลาแม้ตอกจาสนิทตรุ้ยมาเนาะป่วยนี่ก้าวเลยเนาะเตป่วยนี่ชื่อเลยมาตัดเลย95บาเอาเดี๋ยวกูไม่อ่ะลูกเกษตรจังเนาะดิไม่ลาอยู่เปียเราเสียมาลาบ่เนี่ยน่ะยောက်เดี๋ยวไม่เอาไว้เก็บไว้ดูแล้วจ้องเสียเนี่ยจ้องตาเลยเนาะแต่เราผิดดิเนาะเดี๋ยวผิดไม่ได้หรอกดิอ่ะผิดจริงอ่ะผิดจริงเนี่ยมีงากูเปียหนีตาแม่
ကလေးလေးကိုပွဲတော့ရှိရတော့စနေနေ့ကလေးလေးတော်စင်မှာတော့ကြနေရကပလူတူတငပိုင်ရထအောင်ပါနော်တမင်းကိုနေနေရတော့ရဲကြီးဒေါင်ကဲကိုဘကခွေးလိတူတင်းတော့ပါခွေးရတော့ကောင်းတယ်ကတော့ရှာပြဲကြပြဲကြနော်ဘွညာခွေးရပိုကောင်းတော့ပြဲကြရှာမယ်လေငါရဲ့လိမ့်မရသူရဲ့5လက်ပါဗျာချင်းပွက်5လက်ပါချမ်းဟုတ်တယ်ကိုနောင်လေးမို့ရေနော်တို့ညီကိုလေးဟမ်ဝေးတယ်ကိုကြီးကကိုကြီးတပေါက်တယ်ကချမ်းမရအောင်ရအောင်အဆက်မတော့တာဝေးတယ်ချမ်းမခွာပြေးတယ်ဝေးပါလေလက်ဖိုက်ပါရာယူမေးလောပါနဲ့လက်ဖိုက်ပါဗျာအဆုံးနှဲကုန်ကြတော့ဆုံးနှဲကုန်ကြနေချင်းနဲ့ဘရောပါလားဝေးတော့ဩမေးတာလုံးလုံးမဲ့ပဲလေကွာဟုတ်ကြမတ်တီ155ပါအေးမကောင်းနိုင်ဘူးပေါ့155ပါစာဖတ်မရဘူးတကယ်လေးတမန်ပြောပြပါဟမ်ရက်တယောက်ရှိတယ်ဟုတ်ကဟောတယောက်ကြီးခတ်ချင်လို့တဲ့ညာထိုးပိတ်ထားတယ်နော်ဘယ်ထိုးနဲ့ဆက်ထားတယ်ចောင်းဆရာဘယ်ထိုးရဲ့တော်စင်ညာထိုးယိုးထိုးအဲ့လိုဆက်ထားတာပဲနော်ကျေပါတယ်မမကအားပြေကပ်လို့ကပ်ချင်းရေးထားတယ်ထပ်မေးလို့15ပါ15ပါအာနေချင်းနဲ့ဘရောဆရာလေးညာမထိုးတာမဟုတ်ညာမထိုးတာညာပိတ်ထားတာလေးဘရောဖွင့်ဆောင်လိုက်နေရတဲ့နေချင်းတူတော့ကျော်လို့မရတော့နောက်ပြီးမှကားကြတယ်ဝင်ကြတော့တော်ပြီလားတူဖိုက်ပါဗျ12မှတ်9မှတ်ပါ5 2စားပစ်ချင်းဗျအဲ့ကောင်ကပုံကျောင်းဆရာအသက်ဘယ်လောက်လဲကျောင်းဆရာ32နှစ်နော်32ပါဟိုဆရာလေး50နှစ်တော့ဗတ်တက်ကြောက်ဘူးလေးလက်ဆောင်ကြည့်28ပါဘာလို့ဆိုလဲကျွန်တော်တို့ဖိနေအသက်မပါ28ပါဗျရာယူမယ်ကျောင်းဝင်64လေးကျောင်းရံပြောပါလေဒီဆရာကဘာလို့ဘာလို့ဒီကဖို့မရဆိုတော့၄ခုလိုလာပြီတော့62ပါ62ပါ4ခုတပေါ်တယ်ချိန်တိုက်ပါတယ်ဒိုးရဲ့ပတ်ဆံကြတော့ပါလေဒိုးရဲ့ပတ်ဆံကြတော့ပါ84ရဲ့တောင်းလာတော့မသိဘူးဒီပြတော့ဘယ်လောက်လဲကျောင်းလားပွဲရဲ့အပွဲတော့7ပါ2 7ပါဗျတောင်းလာပြီတော့7ပါရောင်းပြီတော့တောင်းချောင်းတဲ့6ပါနေရာယူမယ်ကောင်းပါလေကွာဟုတ်စစ်ပါတဲ့ရိုးရိုးလူလူကဘယ်လိုများပါလေတို့လည်းကကြီးရဲ့အေးရာဒါကသာပကင်ကနေတော့စစ်ဟုတ်ပါ55ပါဆောင်းတော့ရှိလို့လားနေရာထမ်းမရဘူးငါတက်လေးလေးဘာလို့တော့ပါဒီတော့ကြိုးစားလို့ရတယ်။ဒီစားရမှာချွေလို့ရစီရအောင်လေ။ဟုတ်စစ်ပါ။တော်တယ်လို့နေများလောက်ပဲကြည့်တာ11ပါ။ဒါမှကြည့်တယ်လို့ကြည့်တာ။အေး။လေး။ဒီလိုတားပြောတာ။ဟုတ်။ဟုတ်။point 7ပါ။မတက်တဲ့ point 7ပါ။point 7ပါ။ခလေးနဲ့ငါပိုင်ပွဲလောစံဖြစ်သေးဘူးနော်။ဟုတ်ပါလေမ။မိမလည်းဟောကတည်းကဟုတ်တယ်ဗျာ။သူကလောစံနှစ်ပွဲဆက်တွေလောက်ထားကြရတယ်နော်။ကိန်းသွားပါပြီနော်ဘေးပေါ်ပြီးသွားပြီလားဘေးကအေးဟုတ်ပါလားဗီဒီယိုဗီဒီယိုဆက်ပါရဲတော်ရဲတော်ကျေးဇူးပါအားလုံးပဲနော်နောက်ပွဲရရှိနှုတ်မိမယ်နော်ဘေးကြီးလူလေးကနိုင်ပြီကြည့်ရမလား